Okay အားလုံးပဲမင်္ဂလာပါကျွန်တော်ရင်သင်ခန်းစာမှာဆိုတော့ဒီ dev SDK ရဲ့ IntelliJ IDEA ရေးပြီးဆိုတော့ dev programming language တော့ရေးလို့ရပြီပေါ့နော်အဲ့ဆိုဒီသင်ခန်းစာမှာတော့ကျွန်တော်ဒီ Flutter နဲ့ပတ်သက်တဲ့ SDK တွေဟို2တွေတော့ install မလုပ်ရသေးတဲ့သူတွေအတွက်ကျွန်တော် install လုပ်တဲ့ new ကိုပြောပြပေးသွားမှာဖြစ်ပါတယ် Okay အဲ့ဆိုကျွန်တော်ထုံးစံတိုင်းပဲကျွန်တော် browser Microsoft browser ဖြစ်နေတော့ကျွန်တော် google.com သွားလိုက်မယ် Okay ကျွန်တော်ဒီရဲ့ Microsoft search engine ကိုသိမရှာတယ်လို့ပေါ့နော်အဲ့ဆိုကျွန်တော်အရင်ဆုံးကျွန်တော်တို့ကWindows မှာဆိုတော့ကျွန်တော် iOS နဲ့ပတ်သက်တဲ့ဟာ compile လုပ်လို့မရဘူးပေါ့နော်ဒါပေမဲ့ပူစရာမလိုပါဘူးကျွန်တော်ဒီ Android မှာရေးတဲ့ UI ကလည်းတူတူပဲ iOS မှာပေါ်တယ်ပေါ့နော်တချို့ native implementation တွေပဲလုပ်လို့မရရှိရပေါ့ Android Studio ဆိုတဲ့2ကို download ဆွဲလိုက်ရင်သူထဲမှာ Android နဲ့ပတ်သက်တဲ့ SDK တွေ compile လုပ်တဲ့ဟာတွေအကုန်ပါတယ်ပေါ့နော် emulator တွေတို့ Okay အဲ့တော့ကျွန်တော်ရင်ဆုံး Android Studio ဆိုတာကိုသွားလိုက်မယ် download ဆွဲလိုက်မယ်ဆွဲမယ်ဆိုတော့ကျွန်တော်ဒီမှာရိုက်ချလိုက်မယ် Android Studio ဆိုတာကိုကျွန်တော် Google မှာရိုက်ချလိုက်မယ်ရိုက်ချလိုက်ဒီမှာ Android Studio download now Okayအဲ့ဒါဆိုကျွန်တော်ဒီမှာ download Android Studio Electric L ပေါ့နော်ဒီနောက်ဆုံး version ပေါ့နော်အခုလက်ရှိမတ်လ31ရက်နေ့မှာဆိုတော့ဒီနောက်ဆုံး version ပေါ့နော်အဲ့ဒါကိုကျွန်တော် download ဆွဲလိုက်မယ် download Android Studio အဲ့ဒါကိုနှိပ်လိုက်မယ်ကျွန်တော်နှိပ်ရင်သူဒီမှာ license တွေပါ accept လုပ်ခိုင်းတယ်ပေါ့နော် terms and condition တွေ license တွေကဘယ်လိုရှိရပေါ့အဲ့ဒါကိုကျွန်တော် agree လုပ်လိုက်မယ်လုပ်ပြီးတော့မှဒီ download ဆိုတော့ Windows ဆိုတာကိုကျွန်တော် download နှိပ်လိုက်မယ် Okay တော့ဒီ32 bit 64 bit ခွဲထားတာမရှိဘူးပေါ့နော်Windows မှာအကုန် run လို့ရတယ်အဲ့တော့ကျွန်တော် download နှိပ်ပြီးဆိုတော့သူ download software ကြီးပေါ့နော်ဆွဲပြီးဆိုတော့သူ့ရဲ့ site ကတော့ 1GB နီးပါးလောက်ရှိတယ် 1GB နီးပါးလောက်ရှိရတဲ့အတွက်ကျွန်တော်ရဲ့internet ကလည်းအရင်မကောင်းဘူးဆိုတော့10 minute ကျော်လောက်စောင့်ပြရအောင်ဖြစ်ပါတယ်စောင့်ပြီးတဲ့အချိန်ကိုကျွန်တော်ခဏရပ်ထားလိုက်မယ် Okay ကျွန်တော်ဒီမှာမိနစ်ပိုင်းလောက် download ဆွဲပြီးတဲ့အချိန်မှာကျွန်တော် download ဆွဲရလဲအောင်မြင်သွားပြီပေါ့နော်အောင်မြင်သွားပြီဆိုတော့ကျွန်တော်ဒီ folder လေးကိုသွားလိုက်မယ် download folder လေးပေါ့နော်ခဏ folder လေးပဲ Okay ပြီးရင်ကျွန်တော်ဒီမှာ Android Studio ဆိုပြီးမှ download ဆွဲထားတဲ့ဟာလေးထွက်လာပြီပေါ့နော် Android Studio ကတော့အခုလက်ရှိနောက်ဆုံး version ကတော့2022ဒီ version ပေါ့နော်သူကတော့ဒီIntelliJ IDEA တို့ DSDK တို့ version ကခဏမထွက်ဘူးပေါ့နော်သူကတစ်နှစ်မှတစ်ခါလောက်အဲ့လောက်ပဲကျွန်တော်ဒီ major update လုပ်ပြီးရခြားထဲမှာတော့ minor update လောက်ပဲရှိပေါ့နော် Okay အဲ့ကောင် install လုပ်ဖို့ဆိုရင်လည်းခဏလိုပဲကျွန်တော်ဒီမှာ right click နှိပ်လိုက်မယ်ကျွန်တော်ပြီး run as administrator ဆိုတော့ကျွန်တော်နှိပ်လိုက်မယ်တစ်ချက် Okay အဲ့ဆိုကျွန်တော်ဒီမှာ yes နှိပ်လိုက်မယ်ကျွန်တော် Okay ပြီးရင်ကျွန်တော်ဒီ VMware ကိုကျွန်တော် full screen ယူထားလိုက်မယ်အဲ့ဆိုကျွန်တော်ဒီမှာသူ verify လုပ်နေချိန်ခဏစောင့်ပြအောင်ဖြစ်ပါတယ် Okay ရပြီအဲ့ဆိုကျွန်တော်ခဏဒီ IntelliJ IDEA လိုပဲသူ့ကိုလည်း next လို့သွားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာနှစ်ခုလုံးမှန်ချစ်ပေးထားမှာဖြစ်ပါတယ် Okay ပြီးရင်ကျွန်တော်ဒါကိုလည်း next ပဲဆက်နှိပ်လိုက်မယ်ပြီးရင်ကျွန်တော် install ချက်နှိပ်လိုက်မယ် install လုပ်တာတော့ကျွန်တော်အချိန်တစ်ခုထိစောင့်ပြအောင်ဖြစ်ပါတယ်ကျွန်တော်အဲ့ဆိုကျွန်တော်အဲ့ဒါကိုခဏစောင့်လိုက်မယ်စောင့်နေချိန်ခဏရပ်ထားလိုက်မယ်နော်ကျွန်တော် Okay complete ဖြစ်သွားပြီ complete ဖြစ်သွားပြီဆိုတော့ကျွန်တော် next ကိုဆက်နှိပ်လိုက်မယ် next ကိုဆက်နှိပ်ပြီးမှကျွန်တော်ဒီမှာတစ်ခါလေးဖွင့်မှာဆိုတော့ကျွန်တော် finish ဆိုတော့နှိပ်ချလိုက် Okay အဲ့ဒါဆိုကျွန်တော်ဒီ Android Studio ကို Windows မှာကျွန်တော်ပွင့်လာမယ်ပေါ့နော်ပွင့်လာတော့သူလက်ရှိနောက်ဆုံး version ပေါ့နော်အဲ့တော့ကျွန်တော်ဒီမှာအရင်တော့ install လုပ်တာရှိရဆိုရင် setting တွေကို import လုပ်မလားမေးရကျွန်တော်ကတော့ do not import setting ကိုရွေးတယ် Okay နှိပ်မယ် Okay အဲ့တော့ကျွန်တော်ပွင့်လာပြီသူ့ရဲ့ခု version ရဲ့ဒါ logo လေးပေါ့နော် Okay အဲ့တော့ကျွန်တော်ဒီခဏသူပွင့်လာတာကိုခဏစောင့်ပြအောင်ဖြစ်ပါတယ်ပထမဆုံးချိန်မလို့ကြာပေါ့နော်နောက်တစ်ချိန်ပြန်ဖွင့်ရင်အလောက်မကြာတော့ပါဘူး Okay အဲ့တော့ကျွန်တော်ဒီမှာသူလိုအပ်တဲ့ SDK တွေ download ဆွဲနေပြီ Flat Android နဲ့ပတ်သက်တဲ့ SDK ပေါ့နော် Flutter မဟုတ် Sorry အဲ့ဒါဆိုရင်ကျွန်တော်ဒီမှာ Okay အဲ့တော့ကျွန်တော်ဒီမှာwelcome ဆိုပြီးပေါ်လာဆိုတော့ကျွန်တော်ဒီမှာဒါကိုတုံးဆန်းနှိပ်လိုက်မယ်တုံးဆန်းနှိပ်ပြီး next ဆိုတော့ဆက်သွားမယ်standard custom ရှိရကျွန်တော် standard ကိုပဲရွေးပြီးမှ next ကိုဆက်နှိပ်မယ် Okay ဒီမှာကျွန်တော်တို့ theme နှစ်ခုရှိရပါတော့ regular ရယ် light ရယ်ရှိရ regular ဆိုတာ dead theme ကိုပြောတာဖြစ်တယ်light theme ကတော့ဒီရိုးရိုး light theme ကိုပြောတာပေါ့regular ကိုပဲရွေးခဲ့လိုက်မယ်နောက်ပိုင်းမှာပြန်ပြောင်းချင်တယ်ဆို setting ထဲမှာပြောင်းလို့ရတယ်ပေါ့နော်အော်ကျွန်တော်အော် next ကိုဆက်နှိပ်မယ် Okay ဆက်နှိပ်လိုက်ရင်သူကမဖြစ်မနေ download ဆွဲရမယ့်ဟာတွေပြောတယ်ပေါ့နော်ဘာလဲဆိုတော့ကျွန်တော်ဒီမှာ Android emulator ရှိတယ်နောက်တစ်ခါဒီ Android SDK နဲ့ပတ်သက်တဲ့ဟာတွေပေါ့နော်အဲ့ဒါတွေကိုကျွန်တော် download ဆွဲမယ်ဆိုတော့ next ကိုသွားလိုက်မယ် Okay Okay next ကိုသွားပြီးမှကျွန်တော်ဒီ access ဆိုအောင်နှိပ်လိုက်မယ်နှိပ်ပြီးတော့မှကျွန်တော် finish တစ်ချက်နှိပ်လိုက်မယ်နော် Okay အဲ့ဒါဆိုရင်ကျွန်တော်ခဏသူပြောတယ်ကျွန်တော်ပြောခဲ့တဲ့ဒီ SDK တို့ emulator တို့ပေါ့နော်အဲ့ဒါ download ဆွဲနေတာဖြစ်ပါတယ် download ဆွဲရရင်ကျွန်တော်ခဏသူ့ကို minimize လုပ်ထားလိုက်မယ်လုပ်ပြီးတော့မှကျွန်တော်မလုပ်မလဲဆိုတော့ Flutter SDK ကိုကျွန်တော် download သွားဆွဲမှာဖြစ်ပါတယ်အဲ့တော့ကျွန်တော် Flutter SDK သွားဆွဲမယ် Flutter SDK ကိုရိုက်လိုက်မယ် Flutter SDK ပေါ့ Okay ခဏတော့ dev programming language ရေးဖို့အတွက် tab ပေါ့နော်ခုကတော့ Flutter ဆိုတော့ Flutter နဲ့ Flutter ရေးမယ်ဆိုတော့ Flutter SDK ပေါ့အမှ install Flutter ဆိုတော့ကျွန်တော်ချက်နှိပ်လိုက်မယ် Okay Windows ဆိုရွေးလိုက်မယ် Okay Windows ဆိုရေးပြီးဆိုမှကျွန်တော်ဒီရိုးရိုး command line နဲ့ download ဆွဲချင်လည်းရတယ်ဒါပေမဲ့ကျွန်တော်ခုကတော့ရိုးရိုး download ဆွဲပြီးမှ zip file နဲ့ဖြည့်ရနည်းလမ်းကိုပဲလုပ်လိုက်မယ် Okay အဲ့တော့ကျွန်တော်ဒီမှာ
window SDK stable zip ဆိုတော့ကျွန်တော်ဒီ channel လိုက်မယ်ခုလက်ရှိနောက်ဆုံး version ကတော့ 3.79 ပေါ့နော် stable ဖြစ်တယ် stable ဆိုတော့ကျွန်တော် stable version ကိုပဲကျွန်တော် download ဆွဲလိုက်မယ် okay တကယ်လို့ version အပြောင်းလဲဖြစ်တယ်ဆိုရင်ပြဿနာမရှိဘူးကျွန်တော်2ရဲ့အထက်မှာဆိုရင်ဘာမှတိတ်ကြီးမှပြောင်းလဲမရှိဘူးပေါ့နော် okay အဲ့တော့2ရဲ့ site ကတော်တော်လေးကြီးရပေါ့နော်ဘယ်လောက်ရှိလဲဆိုတော့800 MB ကျော်ရှိရပေါ့ okay အဲ့တော့2ကိုလည်းကျွန်တော်ခဏစောင့်ပြရအောင်ဖြစ်ပါလေစောင့်ရမယ်ဆိုတော့ကျွန်တော် browser ကို minimize တစ်ချက်လုပ်ထားလိုက်မယ်လုပ်ပြီးခဏ Android Studio တွေကိုကျွန်တော်တစ်ချက်ပြန်သွားလိုက်မယ်သူကလည်း down နေပေါ့နော်နှစ်ခုလုံး down နေတာဖြစ်တဲ့အတွက်ကျွန်တော်ခဏရပ်ထားလိုက်မယ် okay ကျွန်တော်ဒီမှာ Flutter SDK လည်း download ဆွဲပြီးသွားပြီပြီးရင်ကျွန်တော်ဒီမှာ Android Studio မှာလည်းကျွန်တော်ဒီ SDK နဲ့ပတ်သက်တာအကုန်လုံး download ဆွဲပြီးသွားပြီဆိုတော့ဒီကောင်ကိုကျွန်တော် finish ရင်နှိပ်လိုက်မယ် okay ဆိုတော့ကျွန်တော် Android Studio ပွင့်လာပြီပေါ့နော်အဲ့တော့ Android Studio မှာကျွန်တော် SDK install ထားတာ message နဲ့ဆို more action ဆိုတော့သွားလိုက်မယ်တွားပြီး SDK manager ဆိုတာလည်းဝင်လိုက်မယ်ကျွန်တော် okay အဲ့ SDK 2လေးကိုတွားလိုက်မယ် okay တွားလိုက်ရင်ကျွန်တော်ဒီမှာ install လုပ်ထားတဲ့ဟာလေးရရှိပြီပေါ့နော် okay okay အဲ့ပြဿနာမရှိဘူးကျွန်တော်က Android Studio ထဲမှာဝင်စစ်လို့ရတယ်ပေါ့ okay အဲ့ဒါကိုကျွန်တော်တစ်ချက် okay နှိပ်လိုက်မယ် Flutter ကို develop လုပ်မှာဆို Flutter နဲ့ပတ်သက်တာကိုအရင် SDK တွေအရင် set up လုပ်မယ်လုပ်ပြီးတော့ခဏကျွန်တော် SDK လည်း download ဆွဲပြီးသွားပြီဆွဲပြီးသွားပြီဆိုတော့ကျွန်တော်ဒီကျွန်တော် download တွေကိုတွားလိုက်မယ်တွားမယ်ဆိုတော့ Windows Explorer တွေကိုတွားလိုက်မယ်တွားပြီး download ပေါ့နော် download မှာကျွန်တော်ဒီမှာ Flutter Windows Stable ဆိုတာရှိတယ်အဲ့ဒါ zip file ဖြစ်နေတယ်အဲ့တော့ကျွန်တော်သူ့ကိုextract လုပ်မယ်ဆိုတော့သူ့ပေါ်မှာ right click နှိပ်လိုက်မယ်နှိပ်ပြီးတော့ extract all ဆိုတော့ကျွန်တော်နှိပ်ချလိုက်မယ်ပြီး extract လုပ်လိုက်မယ်ကျွန်တော် okay စောင့်နေရတဲ့အချိန်မှာကျွန်တော်ခဏရပ်ထားလိုက်မယ် okay ကျွန်တော်ဒီမှာ zip file ဖြည့်ပြီးသွားပြီပေါ့နော်အချိန်တစ်ခုတော့စောင့်ပေးရတာဖြစ်ပါတယ်အဲ့မှာဆို download ထဲမှာကျွန်တော်ဒီမှာ folder တစ်ခုအနေနဲ့ထွက်လာပြီဒါကတော့ zip file ပေါ့နော်ဒါက folder ပေါ့ okay အဲ့ folder ကိုကျွန်တော် cut လုပ်လိုက်မယ်ခဏလိုပဲ okay ကတ်လုပ်ပြီးတော့မှကျွန်တော်ဒီ div pc သွားတော့သွားလိုက်မယ် c တဲ့ကိုသွားလိုက်မယ်ပြီးရင်ကျွန်တော်ခဏလိုပဲ .stk လိုပဲကျွန်တော်အပြင်မှာထားလိုက်မယ်သူ okay ပြင်မှာထားမယ်ဆိုတော့ကျွန်တော် paste လုပ်လိုက်မယ် paste ဆိုတော့ control v ပေါ့နော် okay အဲ့တော့ကျွန်တော်ဒီမှာသူ paste လုပ်သွားလိုက်မယ်ကျွန်တော်ဒီမှာ terminal ဆိုတော့command prompt သွားလိုက်မယ်သွားမယ်ဆိုတော့ကျွန်တော်ဒီမှာဒီကိုသွားလိုက်မယ်ရိုက်သွားပြီးတော့ဒီ search icon လေးကိုသွားလိုက်မယ်သွားပြီးတော့ကျွန်တော်ဒီမှာ command prompt လို့ရိုက်လိုက်မယ် okay command prompt ဆိုတော့ကျွန်တော်ဒီ math တို့ linux တို့မှာ terminal နဲ့တူပေါ့နော်အဲ့မှာကျွန်တော်ဒီမှာ flutter လို့ရိုက်ကြည့်လိုက်မယ် sorry okay အဲ့ဒါ Flutter မသိဘူးလို့ပြောရပါတော့ okay အဲ့ဒါကျွန်တော် Flutter command ကိုဒီ Windows system ရတဲ့သိအောင်လုပ်သွားမယ် okay အဲ့ဒါကျွန်တော်မှာ Flutter command မသိဘူးပေါ့နော်မသိဘူးဆိုတော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီ Flutter နဲ့ပတ်သက်တဲ့ location ကိုကျွန်တော် system သိအောင်လုပ်ပြီးသွားမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော် environment variable ပဲထည့်လို့ခေါ်တာပေါ့နော်အဲ့ဒါကျွန်တော်ဒီမှာရိုက်ရှာလိုက်မယ် view advanced system ဆိုပြီးမှာပေါ့နော် sorry advan ဖြစ်ရမယ် view advanced system setting ပေါ့ okay အဲ့ဒါကိုအဲ့ထဲကိုဝင်လိုက်ပါဝင်ပြီးကျွန်တော် environment variable ဆိုတာလည်းဝင်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ path ဆိုတာရှိရပါတော့ okay အဲ့ path ဆိုတာကိုမှ double click နှိပ်လိုက်မယ်နှိပ်ပြီးတော့မှကျွန်တော် new လို့ခေါ်လိုက်မယ်ခေါ်ပြီးခဏကျွန်တော် Flutter နဲ့ပတ်သက်တဲ့ဟာပေါ့နော်အဲ့ဒါကိုကျွန်တော် control v နဲ့ကျွန်တော် paste လုပ်လိုက်မယ် okay c ထဲမှာရှိရပါတော့ကျွန်တော် c ထဲမှာ Flutter bin ဆိုတာတဲ့ပေါ့ bin ဆိုတာမှာအဆုံးသတ်ရမယ်ပေါ့နော် okay ပြီးရင်ကျွန်တော်အဲ့ဒါ okay တစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်နောက်ထပ် okay ထပ်နှိပ်မယ်နောက်ထပ် okay ထပ်နှိပ်မယ်ပြီးရင်ကျွန်တော် Flutter လို့ရိုက်ကြည့်မယ် okay မသိသေးလည်းပြဿနာမရှိဘူး command prompt တစ်ချက်ပြန်ပိတ်လိုက်မယ်ပိတ်ပြီးနောက်တစ်ချက်ပြန်ဖွင့်မယ် cmd ပေါ့နော် okay ပြီးရင်ကျွန်တော် Flutter လို့ရိုက်ကြည့်မယ် okay အဲ့ဒါဆိုဒီမှာ Flutter နဲ့ပတ်သက်တဲ့ command ကိုသိသွားပြီအဲ့တော့ကျွန်တော်ဒီမှာ control c နဲ့ပိတ်လိုက်မယ် okay ပိတ်ပြီးတော့မှ cls ဆိုပြီးနှိပ်လိုက်မယ် cls ဆိုတော့ကျွန်တော် command prompt ကို clear လုပ်တာပေါ့နော်ပြီးမှကျွန်တော် Flutter tab version ဆိုပြီးမှလုပ်လိုက်မယ် minus version ပေါ့နော်ပြီးရင်ကျွန်တော် check နှိပ်ချလိုက်မယ်နှိပ်လိုက်ရင်ကျွန်တော် Flutter version က 3.79 ဖြစ်တယ်ကျွန်တော်တို့ရဲ့ deck version ကတော့ဒီမှာ 2.196 ဖြစ်တယ်ပေါ့ okay အဲ့တော့ကျွန်တော်တို့ဒီ Flutter နဲ့ပတ်သက်တဲ့ဟာတော့ install လုပ်ပြီးသွားပြီ system လည်း Flutter ကိုသိသွားပြီဆိုတော့ကျွန်တော်တို့ Android Studio မှာကျွန်တော်တို့က Flutter နဲ့ပတ်သက်တဲ့ plugin တွေထည့်ဖို့လိုတယ် Android Studio ကခဏဆန်းလို့ပဲကျွန်တော်တို့ default က Android နဲ့ပတ်သက်တာပဲလုပ်လို့ရတာပေါ့နော်အဲ့တော့ကျွန်တော် Android Studio ဖွင့်မယ်ဆိုတော့ကျွန်တော်ဒီမှာ Android Studio ရိုက်ရှာလိုက်မယ်ရိုက်ရှာဖွင့်လိုက်မယ် okay okay အဲ့တော့ကျွန်တော်ဒီမှာ Android Studio ပွင့်လာတော့ခဏစောင့်ပြအောင်ဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဒီမှာ Android Studio မှာ Flutter ကိုသိအောင်လုပ်မယ်ဆိုတော့ကျွန်တော် plugin ဆိုတာကိုသွားလိုက်မယ်ကျွန်တော်ခဏ VS Code မှာလုပ်သလိုအတူတူပဲပေါ့နော် okay အဲ့ဒါဆိုကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာ Flutter လို့ရိုက်ရှာလိုက်မယ် deck နဲ့ပတ်သက်တာတော့မထည့်လိုက်ရတယ် Flutter ကိုထည့်လိုက်ရင်တခါ deck ကိုတန်းသိတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ install ဆိုတာကိုနှိပ်လိုက်မယ်ကျွန်တော် install ဆိုရင်မှဒီမှာသူက license တွေပါတောင်းတယ်ပေါ့နော် accept လုပ်ပေးလိုက်မယ်ကျွန်တော်အဲ့တော့ဒီမှာ Flutter နဲ့ပတ်သက်တဲ့ plugin ကိုသူ download ဆွဲပြီးမှထည့်ပေးလိုက်မယ်သူရဲ့ site ကတော့ကျွန်တော်တို့ဘယ်လောက်ရှိလဲဆိုတော့13 MB ရှိရပေါ့နော်အဲ့တော့ကျွန်တော်အချိန်တစ်ခုစောင့်ပေးရအောင်ဖြစ်ပါတယ် okay Flutter နဲ့ပတ်သက်တာထည့်ပြီးဆိုတော့သူကဒီ plugin သိအောင်သူက restart id လောက်ခိုင်းတယ်လုပ်ပေးလိုက်မယ် restart ပေါ့ restart ဆိုတော့ကျွန်တော်ပိတ်ပြီးတော့မှပြန်ဖွင့်တာပေါ့နော်အဲ့တော့ကျွန်တော်တက်လာလိုက်မယ် okay အဲ့တော့ကျွန်တော်ဒီမှာ Flutter နဲ့ပတ်သက်တဲ့
plugin ကိုတည်သွားပြီဘယ်မှာတည်လဲဆိုတော့ကျွန်တော်မှာ new Flutter project လို့ပြောတယ် okay အဲ့တော့ကျွန်တော် Flutter နဲ့ပတ်သက်တာ install လုပ်တာဘာတွေကြံလဲဆိုတာသိအောင်လုပ်မယ်ဆိုတော့ကျွန်တော်မှာ Flutter Daughter လို့ရိုက်လိုက်မယ် okay အဲ့ဒါဆိုကျွန်တော်သူလိုအပ်တဲ့ဟာတွေကျွန်တော်ပြလိုက်မယ် okay အမှကျွန်တော်မှာ resolving တစ်ချက်လုပ်နေပြီသူကဘာလိုအပ်တယ်ဆိုတာပြလိုက်မယ်ကျွန်တော်တို့ဘာ install လုပ်ဖို့လိုရပေါ့နော်အဲ့လိုပြလိုက်မယ်ကြောက်တော့ကျွန်တော်ခဏစောင့်လိုက်မယ်ဆိုရင်ကျွန်တော်တို့မှာသူကကျွန်တော်တို့အောင်မြင်သွားတဲ့ဟာဆိုရင်အစိမ်းနဲ့ပြတယ်လိုအပ်တဲ့ဟာဆိုရင်သူကအနီနဲ့ပြတယ် Visual Studio Code လိုတယ်ပေါ့နော် Visual Studio Code ကိုလည်း download လုပ်ဖို့ပြောတယ်ဒါပေမဲ့ကျွန်တော်မရှိသေးလည်းဖြစ်တယ်ပေါ့နော် okay ဒီမှာကျွန်တော် Chrome လို့ပြောတယ် Chrome ကလည်းကျွန်တော်မရှိသေးလည်းဖြစ်တယ် web နဲ့ပတ်သက်တာမလုပ်သေးဘူးပေါ့နော်သူကဒီမှာ Android license တွေ accept လုပ်ခိုင်းတယ်နောက်တစ်ခါဒီမှာ command line 2 is missing နဲ့အဲ့လိုပြောတယ် okay ဒီမှာဆိုကျွန်တော် Android Studio တွေကိုသွားလိုက်မယ်သွားရင် Move Action နှိပ်မယ်ကျွန်တော် Move Action နှိပ်မှာ SDK Manager ဆိုတာကိုနှိပ်လိုက်မယ်ကျွန်တော် okay ပြီးကျွန်တော် Android SDK တွေကိုရောက်သွားမယ်ရောက်ပြီ SDK 2ဆိုတာလည်းဝင်လိုက်မယ်ကျွန်တော်အဲဒီအောက်မှာကျွန်တော် update loading လေးပြနေအောင်ကျွန်တော်တစ်ချက်စောင့်လိုက်မယ်ပေါ့နော် okay ပြီးရင်ကျွန်တော်ဒီမှာ Android SDK and command line to latest အဲ့ဒါ not install ဖြစ်နေအဲ့ဒါကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်တစ်ချက်နှိပ်သူ့တစ်ခုတည်းကိုပဲမှတ်မယ်เนาะကျွန်တော်မှတ်ပြီးတော့မှကျွန်တော်ဒီမှာ apply တစ်ချက်နှိပ်လိုက်မယ် okay အဲ့ဒါဆိုကျွန်တော်ဒီမှာconfirm change လို့ပြောတယ်အဲ့ဒါကိုကျွန်တော် okay နှိပ်လိုက်မယ် okay နှိပ်ရင်သူနဲ့ပတ်သက်တဲ့ဟာ download ဆွဲတော့မယ်เนาะ download ဆွဲမယ်ဆိုတော့ကျွန်တော်တို့အချိန်တစ်ခုစောင့်ပြအောင်ဖြစ်ပါတယ်သူကတော့129 MB ရှိရပေါ့เนาะအဲကျွန်တော် internet ကောင်းအောင်တော့ခဏလေးပြီးတော့မှာဖြစ်ပါတယ် okay ပြီးပြီဆိုတော့ကျွန်တော်ဒီမှာ done ဆိုပြီးပေါ်သွားပြီအဲ့ဆို finish တစ်ချက်နှိပ်လိုက်ပဲနှိပ်လိုက်ကျွန်တော်ဒီမှာ Android SDK command line 2ဆိုတာ install လုပ်ပြီးသွားပြီပေါ့လုပ်ပြီးသွားကျွန်တော် apply တစ်ချက်နှိပ်လိုက်မယ်ပြီး okay နှိပ်လိုက်မယ် okay နှိပ်ပြီးတော့မှကျွန်တော်ဒီ command prompt ပြန်လာမယ် okay လာပြီးရင်ကျွန်တော်ဒီမှာapp arrow key လေးတစ်ချက်နှိပ်လိုက်ရင်ရတယ်ပေါ့နော် app arrow key ဆိုတော့ကျွန်တော်အပေါ်များလေးကိုပြောပါပေါ့နော် Flutter Daughter ပေါ့ကိုယ့်ကိုပြန်ရချင်လဲရိုက်လို့ရအဲ့ဒါကိုကျွန်တော်တစ်ချက်ပြန်နှိပ်လိုက်မယ်မှားတာတစ်ခုwarning ပြတာတစ်ခုပဲရှိတော့တယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ဒီမှာFlutter Daughter Android license ပေါ့အဲ့တစ်ခုပဲရှိတော့တယ်အဲ့ဒါလည်း run လိုက်ရပြီပေါ့နော်ဒီအောက်က Chrome ရဲ့ Visual Studio Code ရဲ့ကျွန်တော် download မဆွဲသေးလေအဆင်ပြေတယ်အဲ့ဒါကျွန်တော်ဒီမှာ command line CMD နောက်တစ်ခုထပ်ဖွင့်လိုက်မယ်အမှကျွန်တော်ခဏဟာကိုရိုက်လိုက်မယ် copy ကူးပြီးရိုက်လိုက်ရတာမဟုတ်ကိုယ့်ကိုကြည့်ရိုက်လိုက်ရတယ်ဒီမှာ Flutter Daughter ပြီးတော့မှကျွန်တော် dash that Android and being dash license ပေါ့နော် okay ပြီးရင်ကျွန်တော် enter ခောက်ချလိုက်မယ် okay အဲ့ဒါကျွန်တော်ဒီမှာ license accept လုပ်နေပြီပေါ့နော် okay အဲ့မှာကျွန်တော်က y ဆိုတာနှိပ်ပေးလိုက်မယ် okay အဲ့ဒါကျွန်တော်မှာစာအများကြီးပေါ်လာပြီပေါ့နော်နောက်ထပ် y တစ်ချက်ပြန်နှိပ်ပေးလိုက်မယ် y ဆိုတော့ yes ပေါ့နော်ကျွန်တော်ဟောပေါ့ yes or no မေးတာပေါ့နော်အဲ့ဒါကျွန်တော် y ဆိုပြီးတစ်ချက်ပြန်နှိပ်လိုက်မယ်နောက်တစ်ခါ y တစ်ချက်ပြန်နှိပ်မယ်အကုန်လုံး y ပဲနှိပ်လိုက်ပေါ့နော်ကျွန်တော် okay ပြီးသွားပြီဆိုတော့ကျွန်တော်မှာ Flutter license accepted လို့ပေါ်သွားပြီအဲ့ဒါကျွန်တော်နောက်တစ်ခါတော့ကျွန်တော် Flutter Daughter တစ်ချက်ပြန် run ကြည့်မယ် okay အဲ့ဒါဒီခါတော့အကုန်လုံး okay သွားလိုက်မယ်ကျွန်တော် Chrome ရဲ့ VS Code ရဲ့လွဲလို့ကျွန်တော်အကုန် okay တော့မှာဖြစ်ပါတယ် okay ရပြီလားဆိုကျွန်တော်ဒီ Flutter ရေးဖို့အတွက် ready ဖြစ်ပြီပေါ့ဖြစ်ပြီဆိုတော့ကျွန်တော်ဒီ VS Code တွေပါ install မလုပ်သေးဘူးမလုပ်သေးဘဲနဲ့ကျွန်တော်ဘာလုပ်မလဲဆိုတော့ Android Studio တွေကနေပဲတစ်ချက်ရင်စမ်းကြည့်မယ် okay အဲ့ဒါဆိုကျွန်တော်ဒီမှာ Flutter နဲ့ပတ်သက်တာလည်း set up လုပ်ပြီးဆိုတော့ဒီ example project တွေတခု run ကြည့်မယ်ဆိုတော့ကျွန်တော်ဒီ Android Studio ဖွင့်မှာ new Flutter project ဆိုတော့နှိပ်လိုက်မယ်ကျွန်တော် okay နှိပ်ပြီးရင်ကျွန်တော်ဒီမှာ Flutter ဆိုတော့ရွေးလိုက်မှာပေါ့နော် Flutter project run မှာဆိုတော့ပြီးရင်ကျွန်တော်ဒီ Flutter SDK pack ကိုလည်းကျွန်တော်ရွေးပေးလိုက်မယ်ဒီကနေပေါ့နော် okay အမှကျွန်တော်ထားတာတော့ဘယ်ထဲမှာလဲဆို C ထဲမှာထားတာဖြစ်တယ် C ပေါ့နော် C ထဲမှာကျွန်တော် Flutter ကိုရွေးထားရင်ရဘင်ထိသွားစရာမလိုဘူးပေါ့နော်အဲ့ okay ပြီး next ကိုသွားမယ်ကျွန်တော် okay ပြီးကျွန်တော် Flutter ကျွန်တော် project name ပေးအောင်ပေါ့နော် project ကိုတော့ကျွန်တော် test application လို့ပေးလိုက်မယ် application example ပေါ့လို့ပေးလိုက်မယ် okay ကျွန်တော်ဒီ Flutter project ပေးရတဲ့နေရာမှာအကြီးနဲ့ပေးလို့မရဘူးပေါ့နော်အသေးနဲ့ပဲပေးရမှာဖြစ်တယ်အသေးပဲတစ်ခုနဲ့တစ်ခုကြားမှာ speed ချလို့မရဘူး underscore ထားရမှာပေါ့နော် okay ပြီးရင်ကျွန်တော်ဒီ Android အတွက်ဆိုရင်ကျွန်တော် Kotlin ကိုရွေးမယ် iOS အတွက်ဆိုရင် Swift ကိုရေးမယ်ကျွန်တော်လောဆိုတော့ဒီ Linux Mac Web Windows အဲ့ဒါဖြုတ်ထားလိုက်မယ် Android နဲ့ iOS နှစ်မျိုးပဲသုံးမယ်ပေါ့နော်နောက်မှပြန်ထည့်ချင်လည်းထည့်လို့ရပါတယ် okay အဲ့ဒါကိုကျွန်တော် create လုပ်လိုက်မယ် okay ဆိုကျွန်တော်ဒီ new project တစ်ခု create လုပ်သွားပြီပေါ့နော်Flutter project တစ်ခု create လုပ်တော့အချိန်နဲ့ငယ်စောင့်ပြီးအောင်ဖြစ်ပါတယ်ကျွန်တော်ကတော့ကြာတာပါလို့ဆိုကျွန်တော်ဒီ Windows က VMware ထဲမှာထည့်ထားတော့ကြာနေပေါ့နော် okay အဲ့ဒါကျွန်တော်ဒီမှာ project တစ်ခု run လာပြီပေါ့နော် run လာပြီဆိုတော့ဒီသူလိုအပ်တဲ့ tool တွေ download ဆွဲရရပါရှိမယ်ဆိုတော့နည်းနည်းလေးတော့စောင့်ပေးရမှာဖြစ်ပါတယ် okay အဲ့ဒါကျွန်တော်ဒီ Flutter project တစ်ခုရတာ project structure ပေါ့နော်ဒီသင်ခန်းစာမှာဒါတွေမသိလေရပါတယ်ဒါကကျွန်တော်ဒီသင်ခန်းစာက installation တည်တဲ့အောင်ပဲကျွန်တော်ပြောတာဆိုတော့ဒီတိုင်းပဲထားလိုက်မယ် okay အဲ့တော့ကျွန်တော် emulator တစ်ခု create လုပ်မှာပေါ့နော်XML တစ်ခုအနေနဲ့ run ကြည့်နေဆို emulator တစ်ခု create လုပ်ဖို့လိုတယ်ကျွန်တော် set မှာတော့ run လို့ရမှာမဟုတ်ဘူးဘာဖြစ်လို့ဆိုတော့ကျွန်တော် set က processor M1 max ဖြစ်နေတယ်ကျွန်တော်max ဆို
MacBook ရဲ့ M1 processor ဖြစ်နေမှာခုတင်ထားတာ Windows ဆိုတော့ကျွန်တော် run လို့ရအောင်မဟုတ်ဘူးဒါပေမဲ့ကျွန်တော် create လုပ်ပြမယ်ပေါ့နော် create လုပ်မယ်ဆိုတော့ကျွန်တော်ဒီ device manager ဆိုတဲ့ကိုသွားလိုက်မယ်ကျွန်တော်တစ်ခု create လုပ်ထားပါပေါ့နော်တကယ်လို့ကိုကဘာမှမရှိသေးဘူးဆိုရင် create device ဆိုတော့သွားလိုက်မယ်ကျွန်တော် okay create device ကိုသွားမယ်သွားပြီးရင်ကျွန်တော်ဒီမှာအများကြီးရှိပေါ့နော်ရွေးချယ်စရာတွေမှာအထဲမှာကျွန်တော်ဒီ Google service ရှိတဲ့ဟာကိုပဲရွေးလိုက်ပါတော့ဒီ Google Play Store ပါတဲ့ဟာကိုရွေးလိုက်ပါတော့အဲ့ဒါမှကျွန်တော်ဆန်းနေဆိုရင်နောက်တစ်ချိန်မှာအပြည့်ဆန်းတက်လို့ရအောင်ပေါ့ဒီသင်္ကန်းမှာကြိုက်တာယူရတယ်ကျွန်တော် Flutter ရေးမှာမဟုတ်ဘူး deck ကိုအရင်လေ့လာမှာဆိုတော့ပေါ့နော် next ကိုသွားလိုက်မယ်နောက်ပြီး system image download ဆွဲလို့ပြောတယ်ကျွန်တော်886ဆိုတဲ့ကိုသွားလိုက်မယ်ကျွန်တော်ကွန်ပျူတာမှာအဲ့ဒါတက်နေရဘာဖြစ်လို့လဲဆိုတော့ကျွန်တော် Mac ပေါ်မှာ Windows ပြန်တင်သုံးထားမလို့အဲ့ဒါတက်နေရပေါ့နော်အဲ့မှာကျွန်တော်ဒီမှာတစ်ခု download ဆွဲပြီးသားဖြစ်တဲ့အတွက်ဒီမှာ download icon လေးပျောက်နေတာတစ်ခုရှိရပေါ့နော်ကိုကဘာ download ဆက်တာမရှိဘူးဆိုရင်ဒီဟာလေးကို download button လေးကိုကျန်နေလိုက်ပါတော့နှိပ်ပြီးမှကျွန်တော်တော့ရှိပြီးသားဆိုတာ cancel ပြန်လုပ်လိုက်မှာပေါ့နော်အကြာကြီး download မှာဖြစ်တယ် 1GB ကျော်လောက်တော့ရှိမှာပေါ့နော်အဲ့ဒါကိုကျွန်တော် cancel ပြန်လုပ်လိုက်မယ်နောက် system image download ဆိုရပါတော့ကျွန်တော် download ဆွဲပြီးသားကိုပဲရွေးချယ်လိုက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော် next ကိုသွားလိုက်မယ်ကျွန်တော် next ကိုသွားပြီးရင်ကျွန်တော်ဒီမှာ show above setting ဆိုတာရှိရပါတော့အဲ့ထဲကိုသွားလိုက်မယ်သွားပြီးကျွန်တော်ဒီ store တွေပေါ့နော် emulator ရဲ့ store တွေကိုကျွန်တော်ဒီမှာသူတက်ဖို့ပေးထားတာအရင်နည်းလုံးနေပေါ့နော်2048 MB ဆိုတော့ 2GB ကျော်လေးပဲရှိရပါတော့ 2GB ပဲရှိရပါတော့ 2GB ကျော်မဟုတ် 2GB quality ပဲရှိတာအဲ့ဒါကိုကျွန်တော်ဒီမှာ9000လို့ရွေးလိုက်မယ် 5GB လောက်ပေါ့နော်8GB လောက်ယူလိုက်မယ်ကျွန်တော်8000ပေါ့နော် okay ပြီးရင်ကျွန်တော်ဒီမှာ finish နှိပ်လိုက်မယ်ကျွန်တော် emulator တော့ run လို့ရအောင်မဟုတ်ဘူးဘာဖြစ်လို့ဆိုကျွန်တော် Mac ပေါ်မှာဒီ Windows ပြန်တင်ထားမှာလို့ပေါ့အဲ့ဒါဆိုကျွန်တော်ဒီမှာဒီဟာလေးကိုနှိပ်လိုက်မယ်ကိုကအဲ့ဒါလေးနှိပ်လိုက်ပေါ့နော်နှိပ်လိုက်ရင်ကျွန်တော်ဒီမှာ emulator ပွင့်လာလိုက်မယ်ကျွန်တော်ဆက်မှာတော့အဲ့ဒါတက်လိုက်မယ် okay တကယ်လို့ emulator ပွင့်သွားပြီဆိုရင်ကျွန်တော်ဒီမှာ emulator လေးတစ်ခုတွေ့လိုက်မယ်ဒီ device မှာပေါ့ okay တကယ်လို့အဲ့မှာကျွန်တော်အဲ့ဒါတွေ့ရင်အဲ့ဒါလေးကို select လုပ်လိုက်ပေါ့နော် select လုပ်ပြီးတော့မှ run လိုက်မယ်ဆိုရင်ကျွန်တော်ဒီ Flutter application လေးကိုတွေ့ရမှာဖြစ်ပါတယ်ဒီစင်ပြဥဆိုရင်ကျွန်တော် chat box မှာလာမေးလို့ရပါတယ်ကျွန်တော် Zoom မှာလည်းမေးလို့ရပါတယ်ကျေးဇူးတင်ပါတယ်